ကျိစာအဂရိလိုက်စားမှုတွေကနိုင်ငံရေးဩစာအာဏာရှိသူတွေနဲ့လုံခြုံရေးရှိသူအရာရှိကြီးတွေမှာဖြစ်လေဖြစ်တာရှိတယ်လို့အဂရိလိုက်စားမှုတပ်ဖြတ်ရေးကော်မရှင်ဥက္ကဋ္ဌဦးတန်းဆွေကပြောပါတယ်အဂရိလိုက်စားမှုကလက်ပေးလက်ယူခြင်းထက်များစွာပိုမိုကျယ်ဝန်းပြီးတစိုးလက်ဆောင်ပေးခြင်းယူခြင်းသာမကလုံခြုံရေးအာဏာကိုအလွဲသုံးစားလုပ်ခြင်းမလျော့ဩစာတုံခြင်းချိန်ချောက်ငွေညစ်ခြင်းငွေကြေးခွာချခြင်းတရားမဝင်ကြီးပွားချမ်းသာကြွယ်ဝလာအောင်ဆောင်ရွက်ခြင်းတို့ဖြစ်ပါတယ်ဒေသအာဂရိလိုက်စားမှုတွေကပြည်သူလူထုကိုဝန်ဆောင်မှုပေးရာတွင်ထိတွေ့ဆောင်ရွက်ကြရတဲ့နိုင်ငံဝင်တန်းပြည်သူဝန်ထမ်းတွေမှာဖြစ်လေဖြစ်တတ်ရှိတယ်လို့၎င်းကဆိုပါတယ်။ဝန်ဆောင်မှုရယူတဲ့ပြည်သူလူထုအရေးအတွက်ကအလွန်ကြီးမားတဲ့ပမာဏဖြစ်လို့ဖြစ်ရိုးဖြစ်စဉ်စနစ်တစ်ခုလိုဖြစ်လာတဲ့အခါအုပ်ချုပ်မှုရန်ရာကိုထိခိုက်ပျက်စီးပြီးဆိုးရွားတဲ့အကျိုးဆက်တွေဖြစ်ပေါ်လာနိုင်တဲ့ကြောင့်ဝိုင်းဝန်းတားဆီးကာကွယ်ဖို့အထူးလိုအပ်တယ်လို့ဦးတန်းဆွေကဆက်ပြောပါတယ်။အဂရိလိုက်စားမှုတိုက်ဖြတ်ရေးလုပ်ငန်းစဉ်ကအစိုးရဌာနအဖွဲ့အစည်းတွေအပြင်ပုဂ္ဂလိကစီးပွားရေးလုပ်ငန်းရှင်တွေနဲ့အများပြည်သူတွေပူးပေါင်းပါဝင်ဆောင်ရွက်နိုင်မှသာအောင်မြင်နိုင်မှာပါလို့ကော်မရှင်ဥက္ကဋ္ဌကဆိုပါတယ်။2019ခုနှစ်မှ2021ဇန်နဝါရီလကုန်အထိအဂရိလိုက်စားမှုတုံ့မှုကနေနိုင်ငံတော်ကကျပ်တန်း20နဲ့ယူရိုငွေ2,000ခွဲခန့်နဲ့နှံဆုံးရှုံးခဲ့ပေမဲ့2021ဖေဖော်ဝါရီမှ2022ဇူလိုင်လကုန်အထိအဂရိလိုက်စားမှု108မှုကနေကျပ်တန်း 1.63 သိန်းကျော်နဲ့အမေရိကန်ဒေါ်လာ73သန်းကျော်နဲ့နှံဆုံးရှုံးခဲ့ရတယ်လို့သိရှိရပါတယ်ခင်ဗျာ။